အနာသိန်းစစ်ကောင်စီကဖမ်းဆီးသွားပြီးနောက်တပြက်ခံလိုက်ရသူ1000ကျော်ရှိလာပြီလို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း APB ကမတ်လ26ရက်နေ့မှာတရင်ထုတ်ပြန်လိုက်ပါတယ်။2022ခုနှစ်ဖေဖော်ဝါရီလတရနေ့ကနေ့2023ခုနှစ်မတ်လ3ရက်နေ့အထိ APB ကကောက်ယူမှတ်တမ်းတင်ထားတဲ့အချက်အလက်တွေကိုအခြေခံထားကမြေပြင်မှာဖြစ်ပွားနေတဲ့အမှန်တကယ်ကိန်းဂဏန်းမှာယခုထက်ပိုပြီးများပြားနိုင်ကြောင်းဖော်ပြထားပါတယ်။အသက်ခံရသူတွေဟာအမျိုးသား928ဦး၊အမျိုးသမီး59ဦး၊စုံစမ်းဆဲ28ဦးဖြစ်ပြီး68ရာခိုင်နှုန်းကအမျိုးသားတွေဖြစ်တယ်လို့ဆိုပါတယ်။အသက်အရွယ်အားဖြင့် 76နှစ်အောက်ကနေ64ကျော်ရွယ်အထိပါဝင်ပါတယ်။တပ်ဖြတ်ခံရသူတွေထဲမှာစကိုင်းတိုင်းက954ဦး၊မကွေးတိုင်းက112ဦးတို့နဲ့အများဆုံးဖြစ်ပြီးမန္တလေးတိုင်းက134ဦး၊မကွေးတိုင်းက112ဦးတို့နဲ့အများဆုံးစီးရင်ဝင်ခဲ့ပြီးကြံပြင်းနယ်နဲ့တိုင်းတွေမှာလည်းစစ်တပ်ကတပ်ဖြတ်မှုကျူးလွန်ခဲ့ကြတာဖြစ်ပါတယ်။စစ်ကြောရေးနဲ့ထောင်တွင်းတည်ဆုံမှုတွေမှာရုပ်ပိုင်းဆိုင်ရာနှိပ်စက်တာ၊
see Kenya three dema. Luda in pit a don't buda. Then a net pit that Kenyara. A shinna let me show Kenyarari, Bawinello. E bibi got topia mare. Yok by, say by, Madame Sandu naule. At that Kenyare tema bowing get a loop your body. Nanya ye tinamia, kuni sao shao ye te, e bibi ha. Anna dainting a salo, dinetti. Sigan see ye, pansy tapia Kenya do singo, su sao me. Nanya de gadi yang, topian pinida, piabare. Sell suye, pansy be down, tapia Kenya do re ye. A two a chain irregule. E bibi got popia taya. The nane, piacamu. A shinna let me show mu. Sito ye drink tapia mu. Luda dain pit a don't put tapia mu. Ugong piacamu. A chin out drink tapia mu a bawing. Marin tin tapia mu yale bawing mare.